ခုဖြစ်တဲ့ Friedrich Newman Foundation ကဦးရဲမြတ်သူကိုဒီဂျစ်တယ်နည်းပညာပြောင်းလဲမှုမှာရဲရဲရင်ရဲတိုက်ပွဲဝင်ခဲ့သူအဖြစ်ဒီဂျစ်တယ်နည်းပညာသူရဲကောင်းဆုံး Digital Courage Award ကိုဆုချီးမြှင့်ပေးအပ်ခဲ့တယ်လို့ Foundation ကထုတ်ပြန်ပါတယ်။အခုလိုမျိုးပေးအပ်ခဲ့တာဟာဦးရဲမြတ်သူအနေနဲ့သတ်မှတ်ထားတဲ့အချက်၃ချက်နဲ့ကပ်ညီမှုရှိတာကြောင့်ပေးအပ်ခဲ့တာဖြစ်တယ်လို့ Friedrich Newman Foundation ကတရားဥပဒေစိုးမိုးရေးစီမံချက်ခေါင်းဆောင်ကိုအောင်သူဟိန်းကပြောပါတယ်ရှင်။သတ်မှတ်ထားတဲ့ဟို၃ချက်ပေါ့၃ချက်နဲ့ကျွန်တော်ပြန်ပြီးတော့စစ်စစ်ပါတယ်။တခုအဲ၃ချက်ကဘာလဲဆိုတော့တခုကဘာလဲဆိုတော့တတိရှိမှုပါ။သူကဟိုတတိရှိရှိနဲ့ခုနကပေါ့ကိုကျိုးစွန့်ဒါမှမဟုတ်လည်းအများလက်မခံတဲ့ကိစ္စတခုကိုလုပ်တဲ့ဟာမျိုးကိုကျွန်တော်ကြည့်ပါတယ်။နောက်တစ်ခုကျတော့ဒီဉာဏ်ပညာနဲ့ပတ်သက်လို့ရှိရင်တိုးတက်ဖို့ပေါ့။တိုးတက်ဖို့ဉာဏ်ပညာနဲ့ပဲမှလူတွေဟိုအဆင်ပြေလာဖို့ဖွံ့ဖြိုးတာတိုးတက်လာဖို့လူသက်စွာနဲ့လုံဆိုင်ပါဖို့အတွက်ကိုကျွန်တော်တို့လုပ်တဲ့ဟာတခုရှိပါတယ်။နောက်တစ်ခုကတော့အများစံပြပြုလို့ရတဲ့ပုံကုံမျိုးအဖွဲ့အစည်းမျိုးကျွန်တော်တို့ကြည့်ရပါတယ်အဲ့တော့အဲ့တုံးညက်ဖြတ်ပြီးတော့မှကျွန်တော်ခုနကပြောတဲ့အမိစင်းတင်ဆိုလာတဲ့ခါကျတော့ကြည့်ရအဲ့ပုံမှာမှကျွန်တော်အမှတ်တွေပေးရအဲ့အမှတ်များဆုံးရရလို့ကျွန်တော်တို့ဒီသူရရှိလို့ရွေးချယ်ဖြစ်ပါတယ်အဲ့ဒီစုကို November 28ရက်နေ့ကရှန်ကုန်မြို့ Park Royal Hotel မှာကျင်းပခဲ့တဲ့စုပေးပွဲမှာအခုလိုမျိုးပေးရတာပါအခုလိုမျိုးသူရရှိခဲ့တာနဲ့ပတ်သက်လို့ဦးရဲမြတ်သူကအခုလိုပြောပါတယ်ကျွန်တော်ဒီနေ့တော့ဒါဟိုဆူရတဲ့အများကြီးဝန်သားပါတယ်။ဒါဆိုကျွန်တော်တို့တောက်လျှောက်ပြပလုံးလုပ်ခဲ့တဲ့ကိစ္စတွေအားလုံးကဒါဒီဖွဲ့စည်းကြီးတွေနဲ့အတိမတ်ပြုပေးတဲ့ကိစ္စကျွန်တော်တို့လည်းအားကြီးဝန်သားတယ်။နောက်ပိုင်းဒါတွေနဲ့ပတ်သက်ပြီးကျွန်တော်တို့ဆက်ပြီးတော့ဒီလှုပ်သွားဖို့လည်းအားကြီးရှိပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီ wave တွေမှာအများသောအားဖြင့်ကြံနေတာများတယ်။ဒါကျွန်တော်တို့အဲ့ဒီဟာတွေမှာမကြံခဲ့ဘူးကိစ္စမှာကျွန်တော်တို့အားလုံးမှာတကယ်တမ်းကြံထားဖို့ပြုလုပ်နေရှိပါတယ်ဟုတ်ကဲ့။foundation အနေနဲ့အရေးစုကိုအရင်နှစ်ကစတင်ပေးအပ်ခဲ့ပြီးတနှစ်ကိုတဦးသာပေးအပ်တာဖြစ်တယ်လို့ foundation ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဦးရဲမြတ်သူဟာလွန်ခဲ့တဲ့ဆယ်စုနှစ်က digital အကူအပြောင်းတွေအတွက်မြန်မာစာစောကြီး font စနစ်ကိုစတင်တီထွင်ခဲ့သူဖြစ်ပြီးပရိဂတ်သုံးပုံသိသိမျှဝေနိုင်တဲ့ alpha computer ကိုတီထွင်ခဲ့သူအဖြစ်လဲလူသိများသူဖြစ်ပါတယ်။ဒီသတင်းကို central news bureau ကသူရမင်းစောဦးကပေးပို့ပါရှင်။